မင်္ဂလာပါ CNN Sport Review အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တရင်းခွင်တွေမှာကစားသွားမယ့်ကမ္ဘာဖလားနောက်ဆုံးပွဲစဉ်ဖြစ်တဲ့ဘိုလိဗီးယားကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ညံမေးထောင်းပါကျွန်တော်ဝင်ကြတပါဟုတ်ပါပြီကျွန်တော်ဒီနေ့နောက်ဆုံးဘိုလိဗီးယားကိုတင်ဆက်ပေးရတော့မှာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီဘိုလိဗီးယားကကျွန်တော်မြန်မာစံတော်ချိန်ည9နာရီခွဲချိန်မှာရှင်းပြန်စားသွားမှာဖြစ်ပါတယ်ရှင်းပြန်စားသွားမယ့်အသင်းတွေကတော့ပိတ်သက်တွေလည်းသိရှိပြီးသားဖြစ်ပါတယ်ကျွန်တော်တို့အာဂျင်တီးယားနဲ့ပြင်သစ်အသင်းဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အာဂျင်တီးယားနဲ့ပြင်သစ်အသင်းတို့ရဲ့ကျွန်တော်အုပ်စုအစင်းရတယ်ကျွန်တော်ဘိုလိဗီးယားကိုဖြတ်တန်းလာခဲ့ရတော့ချက်တော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဝင်ကြကျွန်တော်တို့အာဂျင်တီးယားအသင်းရဲ့ဖြတ်တန်းလာကိုအစင်းချက်တော့ပြောပြပေးပါဦးโอเคပါအာဂျင်တီးနားလင်းကတော့ဒါလူတိုင်းသိပြီးသားပဲကျွန်တော်အဖွင့်ပွဲမှာတော့ sorry arabia ကိုဒါအန်အားသင့်စွာရှုံးနေခဲ့တာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမှာလည်းပရိတ်သတ်တွေလည်းတော့အန်အားသင့်ခဲ့ရအနေဒါကျွန်တော်ရှိခဲ့တာဖြစ်ပါတယ်ဗျဒါပေမဲ့နောက်ပိုင်းတွေမှာတော့လုံးဝရှုံးပွဲမရှိတော့တာပဲဖြစ်ပါတယ်အဲ့တော့အုပ်စုအစင်းကိုကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့အာဂျင်တီးနားတင်းကတော့အုပ်စုတွေမှာနှစ်ပွဲနိုင်တစ်ပွဲရှုံးဆိုတဲ့ရလနဲ့16တင်းအစင်းကိုတက်လန်းနိုင်ခဲ့တာဖြစ်ပါတယ်16တင်းအစင်းမှာတော့ကျွန်တော် australia အသင်းကို2-0နဲ့နိုင်ရပြီးတော့ကျွန်တော်တို့ quarter final ကိုတက်လန်းနိုင်ခဲ့တာပဲဖြစ်ပါတယ်ဗျquarter final မှာဆိုရင်တော့ netherland အသင်းကို2-0တေကျရာကနေ penalty အဆုံးဖြတ်နဲ့ semi final ကိုတက်လန်းနိုင်ခဲ့တာပဲဖြစ်ပါတယ်။နောက် semi final မှာတော့ croatia အသင်းကို3-0ပြီးဆိုတဲ့ရလနဲ့ goal ပြအနိုင်ရပြီးအခုလို volleyball ကိုတက်လန်းနိုင်ခဲ့တာဖြစ်ပါတယ်ဗျ။ကျွန်တော် argentina အသင်းကကျွန်တော်အဖွင့်ပွဲစဉ်မှာရှုံးခဲ့ပေမဲ့လည်းသူတို့တင်းကတော့အန်အသင်းကိုပြန်လာနိုင်ခဲ့ပြီးတော့ကျွန်တော် volleyball အဆင့်ထိကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ argentina အသင်းကကျွန်တော်ပြန်မစခင်ကတည်းကကျွန်တော် ball ဆွဲဖို့ရေပန်းစားတဲ့အသင်းပြီးပြီပေါ့ဗျာ။ကျွန်တော်နောက်ဆုံး volleyball အဆင့်ကိုတက်လန်းနိုင်ခဲ့ဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်ကပြင်သစ်တင်းရဲ့အုပ်စုအစင်းရတယ်ကျွန်တော်ဘိုလိဝဲတစ်ဖြတ်တန်းလာခဲ့ရပုံလဲကျွန်တော်ပြောပြပေးချင်ပါတယ်ကျွန်တော်ပြင်သစ်တင်းကတော့ကျွန်တော်အုပ်စုပွဲစဉ်၃ပွဲမှာတော့၂ပွဲနိုင်တစ်ပွဲရှုံးပြီးတော့သူတို့တင်းကတော့16တင်းအစင်းကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်16တင်းအစင်းမှာတော့ကျွန်တော်ပိုလန်တင်းကို3-2နဲ့နိုင်ရခဲ့ပြီးတော့ quarter final တက်ရောက်နိုင်ခဲ့တာဖြစ်ပါတယ် quarter final မှာဆိုရင်တော့ကျွန်တော်နာမည်ကြီးအင်္ဂလန်အသင်းကို2-2နဲ့နိုင်ရခဲ့ပြီးတော့ C final ကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော် C final ရဲ့အစင်းမှာတော့ကျွန်တော်မော်ရိုကိုအသင်းကို2-0ပြီးဆိုရရလဲနိုင်မရရပြီးတော့သူတို့တင်းကတော့ဘိုလိဝဲကိုရောက်ရှိလာခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီနှစ်သင်းလုံးကိုကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အုပ်စုတွင်းမှာတပွဲစီရှုံးနေထားတာကိုကျွန်တော်တွေ့ခဲ့ရဖြစ်ပါတယ်ကျွန်တော်ပြင်သစ်တင်းကတော့အခုချိန်ထိကိုကျွန်တော်တို့ပွဲချိန်အတွင်းမှာပဲနိုင်မွေးရယူထားတဲ့အထင်ထားမှာရှိပါတယ်ကျွန်တော်ပန်နီစုံပြတ်ပြီးတော့မရောက်သေးတဲ့အသင်းဖြစ်ပါတယ်ဒါဆိုကျွန်တော်တို့အာဂျင်တီးယားအုပ်စုဆင်းရနေမှာကျွန်တော်တို့ဒီဘိုလိဗီးယားတက်လန်းနိုင်ခဲ့တဲ့မှာယာဂိုပေးကိုအချင်းနေဘယ်လိုမျိုးရှိလဲဟုတ်ကဲ့ပါကျွန်တော်အာဂျင်တီးနားကိုကြည့်မယ်ဆိုလို့ရှိရင်တော့ယာဂိုကတော့12ဂိုးတိရရှိတာဖြစ်ပါတယ်ပေးကိုအနေနဲ့ရော5ဂိုးတိရှိခဲ့တာဖြစ်ပါတယ်ဗျအဲ့တော့ပြင်သစ်တင်းနေတယ်ရောဘယ်လိုရှိခဲ့တယ်ဗျဟုတ်ပါတယ်ဗျကျွန်တော်ပြင်သစ်တင်းကတော့ရာဟု73ဂိုးတိရှိခဲ့ပြီးတော့ပေးကိုကတော့9ဂိုးသာရှိခဲ့တဲ့အနေအထားမှာဖြစ်ပါတယ်ဟုတ်ပါတယ်ဒီနှစ်သင်းကိုကြည့်မယ်ဆိုလို့ရှင်တော့ပေးကိုချင်းကရလာချင်းသူနေတဲ့အတိုင်းအတာမှာတခုရှိပါတယ်ဗျဒါဆိုရင်ကျွန်တော်အာဂျင်တီးယားနဲ့ပြင်သစ်တင်းတို့ကတော့အခုတချိန်တွဲဆုံမှုက13ချိန်မှာဖြစ်ပါတယ်ဒီမတိုင်ခင်တော့12ချိန်တွဲဆုံထားတာဖြစ်ပါတယ်အဲ့ဒါဆို12ချိန်တွဲဆုံခဲ့တော့ရလာတီးယားဘယ်လိုမျိုးထွက်ပေါ်ခဲ့တာလဲဗျဟုတ်ကဲ့ပါကျွန်တော်12ချိန်ဒီတွဲဆုံခဲ့ရမှာတော့ပြင်သစ်က3ပွဲနိုင်အာဂျင်တီးယားက6ပွဲနိုင်ပြီးတော့သုံးဝဲကတော့အသေးရလာထွက်ပေါ်ခဲ့တာဖြစ်ပါတယ်ဗျ။ဒါဆိုရင်တော့ကျွန်တော်အာဂျင်တီးယားတင်းကတော့ပြင်သစ်တဲ့ပို့ပြီးအသားရနေတာအနေနဲ့မှာရှိပါတယ်။ကျွန်တော်ပြင်သစ်တဲ့အာဂျင်တီးယားတင်းတော့ကျွန်တော်ပြီးခဲ့တဲ့2018ကမ္ဘာ့ဗလားပြန်ပွဲမှာတွဲဆုံခဲ့တာရှိခဲ့ပါတယ်။အဲဒီတော့ကျွန်တော်ပြင်သစ်တဲ့က4ဂို3ဂိုးဆိုရရတဲ့နိုင်ပွဲရောက်နိုင်ခဲ့တာဖြစ်ပါတယ်။ကျွန်တော်ကမ္ဘာ့ဗလားဘိုလိဝဲနဲ့ပတ်သက်တဲ့အချက်လက်တစ်ချက်လို့လည်းကျွန်တော်ပြောပြပေးချင်ပါတယ်။ကျွန်တော်တို့တောင်အမေရိကနဲ့ဥရောပအသင်းတို့ကမ္ဘာ့ဗလားဘိုလိဝဲမှာထိတွေ့ဆုံမှုဘယ်နဲ့ကျင်းလောက်ရှိခဲ့လဲဗျ။ဟုတ်ကဲ့ပါ။တောင်အမေရိကနဲ့ဥရောပအသင်းတို့ကကမ္ဘာ့ဗလားဘိုလိဝဲမှာကျွန်တော်10ချိန်နှိတွဲဆုံခဲ့တာဖြစ်ပါတယ်။အဲ့မှာတော့ကျွန်တော်တောင်အမေရိကအသင်းကတော့9ချိန်အနိုင်ရလာပြီးတော့ဥရောပအသင်းကတော့3ချိန်တာအနိုင်ရထားဖြစ်ပါတယ်ဗျာ။ဒါဆိုတော့ကျွန်တော်တို့တောင်အမေရိကအသင်းကပုံပြီးအားတာနေတဲ့အနေအထားမှာရှိပါတယ်။ဒါမှမဟုတ်ကျွန်တော်နောက်ဆုံးတွဲဆုံခဲ့တဲ့2014ခုနှစ်မှာတော့ကျွန်တော်အာဂျင်တီးနားအသင်းနဲ့ဂျာမနီအသင်းကိုတွဲဆုံခဲ့တာဖြစ်ပါတယ်။အဲဒီတုန်းကတော့ဂျာမနီအသင်းကအာဂျင်တီးနားအသင်းကိုနိုင်ပွဲရောက်နိုင်ခဲ့တာဖြစ်ပါတယ်။နောက်ပြီးတော့ပြောပြချင်တဲ့အကြောင်းအရာကတော့လွန်ခဲ့တဲ့2000ခုနှစ်ကပါဗျာ။ကျွန်တော်အာရှမြေမှာကျင်းပခဲ့တာပေါ့။တောင်ကိုရီးယားနဲ့ဂျပန်မှာကျင်းပခဲ့တဲ့ပွဲမှာလည်းကျွန်တော်ဒီလိုပဲဗျာ။ကျွန်တော်တောင်အမေရိကနဲ့ဥရောပအသင်းတို့ဘိုလိဗီးယားမှာလည်းတွဲဆုံခဲ့တာဖြစ်ပါတယ်။အဲဒီတော့ကျွန်တော်ဘရာဇီးနဲ့ဂျာမနီတင်းတွဲဆုံခဲ့တာဖြစ်ပါတယ်အဲဒီတော့ရလကဘယ်လိုမျိုးထွက်ပေါ်ခဲ့တာလဲဟုတ်ကဲ့ပါအဲတော့ဘရာဇီးတင်းရပဲ2-0ဂိုးမိဆိုလဲရလနဲ့အနိုင်ယူပြီးတော့ဘိုဆွဲခဲ့တာပဲဖြစ်ပါတယ်ဗျဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့နေပေါင်း20ကြာမှာကျွန်တော်အာရှမြန်မာနောက်ထပ်ကျင်းပတဲ့ပြိုင်ပွဲမှာတော့အခုလိုပဲကျွန်တော်တို့တောင်အမေရိကနဲ့ဥရောပအသင်းကိုထပ်မံတွဲဆုံခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်ဒီဘက်ကဘယ်လိုရလမျိုးထပ်ပေါ်လာမလဲဆိုတော့တော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတဲ့အနေအထားမှာရှိပါတယ်ဒါဆိုရင်ကျွန်တော်ပြင်သစ်နဲ့အာဂျင်တီးယားအသင်းတို့ရှင်ပြိုင်ပွဲစဉ်တွေကပိတ်သက်တွေစိတ်ဝင်စားနိုင်မဲ့အကြောင်းအရာတစ်ခုပေါ့ဗျာဘာအကြောင်းအရာပြင်လဲဟုတ်ကဲ့ပါဒါကတော့ဘာဘီနဲ့မက်ဆီကိုတိုင်းတာမှာဖြစ်ပါတယ်ဗျအခုလက်ရှိအချိန်လေးဆိုရင်တော့ဘာဘီကမက်ဆီနဲ့ရှင်ပြိုင်ခဲ့တဲ့နောက်ဆုံး3ချိန်မှာကျွန်တော်တို့2ပွဲနိုင်2ပွဲတည်းဆိုတဲ့ရလနဲ့ရှုံးပွဲလုံးဝမရှိသေးတာဖြစ်ပါတယ်ဗျကျွန်တော်ဒီပြိုင်ပွဲမှာလည်းဘာဘီနဲ့မက်ဆီကထပ်ပြီးတော့ရှင်ပြိုင်ရမယ့်အနေအထားမှာရှိပါသေးတယ်ဟုတ်ပါတယ်ကျွန်တော်ဂိုးသွင်းရွှေဘနက်စုမှာတို့9ခုစီနဲ့တူညီတဲ့အနေအထားမှာရှိပါတယ်ဒါအပြင်တို့ချန်ပီယံစုအတွက်လည်းရှင်ပြိုင်ရမယ်ပြီးတော့ရွှေဘော်လုံးစုအတွက်ပါတို့ရှင်ပြိုင်ရမယ့်အနေအထားမှာရှိပါတယ်ဒါဆိုကျွန်တော်ဒီနေ့တည်းဖြစ်နိုင်ပဲပေါ်တဲ့လူစင်းလေဆက်လောက်ပြောပြပေးခြင်းပါတယ်အဝင်ကျွန်တော်အာဂျင်တီးနားတင်းဖြစ်နိုင်ပေါ်တဲ့လူစင်းပြောပြပေးပါဦးဟုတ်ကဲ့ပါကျွန်တော်အာဂျင်တီးနားတင်းဖြစ်နိုင်ခြေလူစင်းတွေကိုတင်ဆက်ပေးခြင်းပါတယ်အဲ့ဒါရောဂိုဒမားဖြစ်ကတော့မာလီနက်စ်နောက်တန်းမှာဆိုရင်တော့မိုလီနာအော်ဒာမန်ဒီရိုဘယ်ရိုကူနာကွဲထဲမှာဆိုလို့ရှိရင်တော့ကျွန်တော်အန်ဆိုဗာနာဒက်စ်ဒီပေါ်ပါရီဒက်စ်နဲ့အဲရစ်တာရှေ့တန်းမှာဆိုလို့ရှိရင်တော့မက်ဆီနဲ့အယ်ဘာရက်စ်တို့ကိုအသုံးပြုနိုင်မှာရှိနေပါတယ်ဗျာဒါဆိုလို့ရှိရင်ကျွန်တော်ပြင်တစ်ကရောဘယ်လိုပုံစံနဲ့ပွားထွက်လာနိုင်နေဗျာကျွန်တော်ပြင်တစ်တဲ့လူစင်းပြောပြပေးရမယ်ဆိုရင်တော့ကျွန်တော်ဂိုဒမားနေရာမှာတော့အသင်းကောင်းဆောင်လိုရစ်နောက်တန်းမှာဆိုရင်ကျွန်တော်ကွန်ဒေ
ဘာရန်ဥပါမီဂါနိုနဲ့ကျွန်တော်တို့တီယိုဟာနန်ဒက်စ်ကိုင်းလက်ပိုင်းမှာဆိုတော့ကျွန်တော်ရာဘီရောနဲ့ချူဝါမန်နီရှေ့တန်းမှာဆိုရင်တော့ကျွန်တော်တို့နာမည်ကြီး၄ယောက်ဖြစ်တဲ့ဒန်ဘီလီဂရစ်စမန်ဘက်ပီနဲ့ဂီရော့တို့ကိုပွဲထွက်လာတဲ့နေသားမှာရှိပါတယ်ဒါတော့ကျွန်တော်တို့ကမ္ဘာဖလားပြိုင်ပွဲနဲ့ပတ်သက်တဲ့အသေးသေးချက်လက်တွေကိုကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီပွဲရနဲ့ပတ်သက်ပြီးခံမဲမှုအစီအစဉ်လည်းဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဝင်းကျော်သူကျွန်တော်တို့နောက်ဆုံးပွဲစဉ်ဘယ်လိုခံမဲခြင်းလဲဒီပွဲကလည်းခံမဲရတယ်ခက်သလိုကျွန်တော်တို့ကြည့်ရမှာလည်းရင်ကုန်စိတ်လှုပ်ရှားပွဲစောင့်ကြည့်ရမယ်နေသားပဲဖြစ်ပါတယ်ဗျာအဲ့တော့ဒီနေ့တင်းကိုကျွန်တော်အရင်ဆုံးပြောချင်တာတိုင်းတာမယ်ဆိုလို့ရှိရင်တော့ပြင်တက်ကအားတာချက်တွေအများကြီးရှိနေတာတွေ့ရပါတယ်အဲ့တော့ခုနကတော့ကိုငိုင်းပြောခဲ့တဲ့မှာပါယူပါပြီအာဂျင်တီးနာတင်းကအုပ်စုဆင်းရနေပြီးတော့ကျွန်တော်ဒီ final ရောက်တဲ့အထိကိုဖြတ်တန်းလာခဲ့တဲ့မှာပနတီတိသွားခဲ့ရတဲ့ပွဲတွေအများကြီးရှိခဲ့တယ်ပြင်တက်ကတော့အလုံးဝတပွဲမှမသွားရသေးဘူးမင်းနဲ့60တွင်းမှာပဲပြိုင်ပွဲတွေကိုအနိုင်ယူခဲ့တာကိုကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်အဲ့တော့ခုနကတော့ကိုငိုင်းပွဲထွက်လာနိုင်ချေလူစင်းတွေကိုပြောမှာမဗီတို့ခရစ်စမန်တို့ဂီရော့တို့ကတော့ golden တေချာနေတဲ့ကစားသမားတွေပဲဖြစ်ပါတယ်ကျွန်တော်အာဂျင်တီးနာမှာဆိုလို့ရှိရင်တော့ကျွန်တော်မက်ဆီကတော့ထိုင်းရတဲ့အခက်တဲ့အနေထားပါကျွန်တော်တွေ့ရဖြစ်ပါတယ်ကျွန်တော်ခရိုအေးရှားနဲ့ပွဲသွားဆိုရင်မက်ဆီကိုလုံးဝထိမ့်နိုင်တဲ့လိုကြောင့်မလို့ဂိုးအများကြီးခွင့်ပြုပေးခဲ့ရဖြစ်ပါတယ်ဗျအဲ့တော့ဒီနှစ်သင်းလုံးကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တော့တိုက်ဆက်ကိုအဓိကအားပြုမှာတော့ပြင်တက်ကတော့ကျွန်တော်ခုနကကိုညိုင်ပြောတဲ့မက်ဗီရို့ခရစ်စမန်တို့ဂီရော့တို့ကအဓိကအားပြုပြီးတော့အာဂျင်တီးနာတိုက်ဆက်ကိုအကောင်းဆုံးထိုးဖောက်နိုင်မယ်လို့ကျွန်တော်ထင်ပါတယ်အာဂျင်တီးနာအသင်းနေရာလည်းမက်ဆီဘယ်လောက်ထိယုံနိုင်မလဲဒီဘက်မှာလည်းပြင်တက်တင်းနေအာဂျင်တီးနာအသင်းကိုဘယ်လောက်ထိတံပြန်တိုက်ဆက်လုပ်နိုင်မလဲဆိုတော့ကျွန်တော်တို့ချက်ဆောင်ကြည့်ရမှာဖြစ်ပါတယ်ဗျအဲ့တော့ဒီဘက်မှာအားသာနေတဲ့ပြင်တက်တွေကိုလည်းကျွန်တော်တို့ရွေးချယ်ပေးချင်တာဖြစ်ပါတယ်အဲ့တော့ဒီနှစ်တင်းစလုံးကတော့ပိတ်ဆော့မဲ့အနေထားမှာတော့မရှိပါဘူး။နှစ်တင်းစလုံးကတော့တိုက်ဆော့ပြီးတော့ဖွင့်ဆော့ပြီးတော့ကျွန်တော်တို့အကောင်ဆုံးပုံစံနဲ့ကြည့်ရမယ်ပွဲတော်ပဲလည်းဖြစ်ပါတယ်ဗျ။အဲ့တော့အနိုင်ပေးချင်တာကျွန်တော်ပြင်တဲ့ပွဲအနိုင်ပေးချင်တာဖြစ်ပါတယ်။ဒီပွဲစဉ်ကတော့ပြောရတာတော့ကျွန်တော်တို့အချိန်ပိုပနတီတိမရောက်နိုင်တဲ့အနေထားမှာရှိပါတယ်ဗျ။မိနစ်60အတွင်းမှာပဲပြင်တဲ့တင်းကအာဂျင်တီးနားတင်းကို2ဂိုးတကိုးဒါမှမဟုတ်တကိုးကုန်ပြီဆိုလည်းရလာနေအနိုင်ယူပြီးတော့ကျွန်တော်2022ခုနှစ်ကမ္ဘာဖလားကိုတင်ပိုက်သွားမယ်လို့ကျွန်တော်ထင်ပါတယ်ဗျ။အခုကိုညာရောက်ဘလို့ထင်လဲ။ဟုတ်ပါဗျ။ဒီပွဲတကယ်ကိုစိတ်လို့ရှားပွဲပြင်တဲ့ပိတ်သက်တွေစောင့်ကြည့်ရမယ်ပွဲဖြစ်ပါတယ်။ကျွန်တော်တကဘာလုံးမှရှိတဲ့ပိတ်သက်တွေကတော့ဒီဘက်ကိုစောင့်ကြည့်ဖို့ရေကုန်ဆဲလို့ရှားနေပြီကျွန်တော်ထင်ပါတယ်ဗျ။ကျွန်တော်ဒီဘက်ကိုတုံ့တက်ပေးရမယ်ဆိုတော့ဒီနေ့တဲ့အချိန်နဲ့ငယ်ပြပြပေးခြင်းပါတယ်။ကျွန်တော်အာဂျင်တီးနာအသင်းမှာဆိုရင်ကျွန်တော်မက်ဆီအဓိကပါဗျာ။မက်ဆီကသူ့ရဲ့နောက်ဆုံးကမ္ဘာဖလားပြိုင်ပွဲမှာတော့ပထမဆုံးကမ္ဘာဖလားချန်ပီယံဆိုကိုင်ပြောက်ချင်တဲ့စင်တာတော်တော်လေးတော့ပြင်းပြနေပါတယ်။သူ့ရဲ့အသင်းဘော်တွေကလည်းကျွန်တော်မက်ဆီအတွက်ကစားပေးမယ်ဆိုတဲ့စိတ်ကလည်းအပြည့်ရှိနေပါတယ်။ပြီးတော့မက်ဆီကတော့ပြိုင်ပွဲတစ်လျှောက်ခြေစွမ်းပြလာနိုင်ခဲ့တဲ့နေရာမှာရှိပါတယ်ဗျာ။ဟုတ်ပါတယ်။ကျွန်တော်မက်ဆီအဓိကတော့ပြင်းတဲ့တဲ့ကတော့မက်ဆီအဓိကထင်းသိမ်းရမယ်လို့ကျွန်တော်ထင်ပါတယ်။မက်ဆီသာအဓိကမော်ဝင်နဲ့ခြေစွမ်းမှုပြသနိုင်ခဲ့မယ်ဆိုရင်တော့ပြင်းတဲ့တဲ့ကတော့တော်တော်လေးတော့မလွယ်ကူတဲ့အနေထားမှာရှိပါတယ်။ကျွန်တော်ပြင်းတဲ့တဲ့ကိုပြောရမယ်ဆိုရင်လည်းပြင်းတဲ့တဲ့မှာကျွန်တော်တို့ဘက်ဘီတို့ခရစ်စမန်တို့ဒန်မီလီတို့ဂီရော့တို့ကတကယ်ကိုလောလောရောရနဲ့အလုတ်ခတ်ကစားနိုင်တဲ့အနေထားမှာရှိပါတယ်။အာဂျင်တီးနာတဲ့ကကျွန်တော်အဲ့၄ယောက်ကိုတော်တော်လေးထင်းချိုးရမယ်အနေထားမှာရှိပါတယ်။ကျွန်တော်တို့ဒီဘောတို့ပါရီဒက်စ်တို့ကဒီ၄ယောက်တွေကိုဘယ်လောက်ထင်းသိမ်းနိုင်မလဲဆိုတော့ဆက်တော့စောင့်ကြည့်ရမယ်အနေထားမှာရှိပါတယ်။မားဘီဆိုတဲ့တဲ့ကတော့ခံရမယ်ဗျာ။ကျွန်တော်၄နေ့လုံးစူးစမ်းလာခဲ့ရတဲ့အတိုင်းဒါတော့ကျွန်တော်တရက်လေးနဲ့စွန့်လို့ရမယ်အနေထားမှာရှိပါတယ်။ဒါကြောင့်ကျွန်တော်ဒီဘောမှာတော့မက်ဆီရှိရဲ့အာဂျင်တီးနာအသင်းကိုကျွန်တော်ရွေးချယ်ပေးခြင်းနဲ့ဗျ။မက်ဆီရဲ့နောက်ဆုံးကမ္ဘာဖလားမှာပထမဆုံးကမ္ဘာဖလားချန်ပီယံဆုကိုကိုင်ပျောက်သွားမယ်လို့ကျွန်တော်ထင်ပါတယ်။ခံမရမယ်ဆိုရင်တော့အာဂျင်တီးနာအသင်းကပြင်သစ်အသင်းကို2ဂိုးတကိုးဒါမှမဟုတ်2ဂိုးဂိုးမီးဆိုရလဲနိုင်မရရပြီသူတို့အသင်းကတော့ကမ္ဘာဖလားချန်ပီယံဆုကိုရောက်သွားနိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဗျ။ဟုတ်ကဲ့ပါ။ကိုညာကြီးကတော့အာဂျင်တီးနာအသင်းကိုအနိုင်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ပြင်တဲ့အသင်းကိုအနိုင်ပေးခဲ့တာဖြစ်ပါတယ်ဗျ။အဲ့တော့ဂျာပြတ်ပြောရမယ်ဆိုလို့ရှင်တော့ခုနကပြောတဲ့ပြင်တဲ့ကတိုက်စစ်မှုတွေကိုအာဂျင်တီးနာအသင်းကကောင်းကောင်းထိန်းနိုင်ခဲ့မယ်ဆိုရင်တော့အာဂျင်တီးနာနိုင်ဖို့ကတေချာနေတာဖြစ်ပါတယ်မထိန်းနိုင်ဘူးဆိုရင်တော့ကျွန်တော်ခံမှန်းထားတဲ့ကျွန်တော်ရဲ့မြင်တက်ကပဲအနိုင်ယူပါမယ်လို့ကျွန်တော်ထင်တာဖြစ်ပါတယ်ဗျာဒါဆိုရင်ကျွန်တော်တို့ထုံးစံတိုင်းကင်မရာမန်ကိုကျွန်တော်တစ်ချက်တော့မေးကြည့်လိုက်ရအောင်အခုစီတော့ဒီဘက်မှာဘလူကဖလားကိုတိတ်ပိုက်သွားမယ်လို့ထင်တယ်ဗျာကျွန်တော်တို့ဒီနေ့ဒီချိန်မှာကျင်းပတဲ့ကာတာကမ္ဘာဖလားကိုဟောမက်ဆီရတဲ့သူ့ရဲ့နောက်ဆုံးကမ္ဘာဖလားဖြစ်တော့ပပီဘက်ကလည်းလူငယ်အေးနေနဲ့သူကလည်းစံချိန်တက်တွေသူကလည်းရနိုင်ပါဗျာကျွန်တော်ထင်တာတော့ဂိုးရလက်နေကျွန်တော်ခံမှန်းမယ်ဆိုရင်တော့ပြင်တက်ကပဲအာဂျင်တီးနာကိုနိုင်ဝမ်းမယ်လို့ကျွန်တော်ထင်တယ်ဗျာဂိုးရလက်နေနဲ့ဆိုရင်တော့ပြင်တက်က 2-1 လောက်နဲ့ကျွန်တော်အာဂျင်တီးနာကိုနောက်ကောက်ချဝမ်းမယ်လို့ကျွန်တော်ထင်တယ်ဗျာအစင်းမိနစ်60အတွင်းပဲပေါ့မိနစ်60အတွင်းပဲပေါ့သူအချိန်ပိုမရောက်နိုင်ဘူးလို့ကျွန်တော်သုံးသပ်ထားတယ်ဗျာโอเคဒါဆိုရင်တော့ကျွန်တော်တယောက်ခံမဲ့တဲ့မှာတော့ပြင်သစ်သင်းကတော့2ယောက်ရွေးချယ်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တူတွေကပဲအာဂျင်တီးနာအသင်းကိုရွေးချယ်ပေးခဲ့တာဖြစ်ပါတယ်ပေးသက်ကြည့်အောင်ဒီဘက်မှာဘယ်တင်ကအနိုင်ယူပြီးတော့ချန်ပီယံဆုပလာကြီးကိုတို့တိုင်းပြီးကိုပြန်ပြီးတည်သွားနိုင်မယ်လို့ထင်ပါလေဗျ။ဟုတ်ကဲ့ပါ။ပရိသတ်တွေကထင်မြင်ယူဆချက်ရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ page အောက်မှာ live မှတ်ချက်ပေးဆွေးနွေးနိုင်ပါတယ်ခင်ဗျာ။ကျွန်တော်အခုတင်ဆက်ပေးခဲ့တဲ့စီစဉ်ကတော့2022ခုနှစ်ကာတာကမ္ဘာဖလားပြိုင်ပွဲကြီးရဲ့နောက်ဆုံးပွဲစဉ်အကြောင်းကိုတုံးတက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဗျ။ဟုတ်ပါပြီဗျ။ကျွန်တော်နောက်ပတ်တွေမှာလည်းကျွန်တော် Premier League ပွဲစဉ်တို့ပြန်ပြီးတင်ဆက်ပေးသွားဖို့ရှိပါသေးတယ်။ဟုတ်ကဲ့ပါ။ကြည့်ရှုပေးခဲ့ကြပရိသတ်အားလုံးအထူးကျေးဇူးတင်ရှိပါခင်ဗျာ။